ဒီမထွက်ဘူးလို့အဲဒါအခုဆိုရဆိုကြပါဆို10000တဲမှာပါတယ်ရန်နာချွေချိုင်ကို9အုပ်အုပ်ပြီးတော့နော်40 49ရဲ့အထိတ်ထန်ပြီးတော့သူကသုံးမစားမနဲ့ရေစုံနဲ့ချလိုက်တာတနက်ကိုကြီးမထွက်တော့ဘူးဆိုရစိုက်ွားတွေပေါ့နော်အဲ့လိုစိုက်ွားတွေဘသူမဆိုကြီးမထွက်တဲ့လူမရှိဘူးဘသူမဆိုဓာတ်မပြတ်တဲ့လူတော့မရှိဘူးအလောကကြီးမှာတံမိတော်ကျုံဝင်အရေးတော်သေးတာဟုတ်လားအယိုးနဲ့အသွေးသားနဲ့တိဆောက်ထားတဲ့ဥစ္စာဓာတ်မလို့ဘူးလို့ကြီးမထွက်ဘူးလို့ဆိုတာဟာယုံကြည်ကြတဲ့ဝါဒတည်းရပေါ့ဆရာတော်တောင်းရင်းဆရာတော်ဥက္ကရာဆရာတို့တည်တယ်နော်တောင်းရင်းဆရာတော်ဥက္ကရာပြောရဲ့ရှိတယ်ငါလည်းမြန်မာပြီးရပါပဲကွာတဲ့မလို့နိုင်ငံရဲ့ဘုန်းကြီးတွေဟာဒီရွတ်ပတ်ရှင်တွေဒီတန္တရမန္တရတို့မထီသူမတမ္ပူလာဒီလောကဆင်းသက်လာပြီးတော့ဗုဒ္ဓရဲ့ဒီမေတ္တာတို့ကျင့်သုံးရေးတရားတွေမင်္ဂလာတို့ကျင့်သုံးရေးတရားတွေကိုရွတ်ပတ်ရင်အန္တရာယ်ကင်းလိမ့်မယ်ဆိုပြီးတော့ပြည်သူလူထုဘုရားနေစားတော့ပြီးတော့တကယ်ကျင့်သုံးရေးကိုဘေးဖယ်ထားကြတယ်ပေါ့နော်အဲ့တော့အခုလည်းအခုလွန်ဆွဲပွဲတွေနဲ့ပဋ္ဌာန်းရွတ်ပွဲတွေနဲ့လောက်ကြအခုမြန်မာပြည်ခမောက်စဉ်းစားကြည့်ဗျာပဋ္ဌာန်းရွတ်လာကြဘယ်လိုအန္တရာယ်ကင်းတာဟမ်အဖုံးကြောင့်လားအဲ့နေတဲ့အိမ်ဆိုအလုသမားဆိုခမောက်နားကြီးလို့ညမအေးရဘူးအဲ့တော့တပြိတော့နားကြီးလို့ပါဖျားလို့ပြောတယ်ခမောက်မလေးအပေကြမဲ့ကောင်ကလုံသေးတာအဲ့ဒါပါလဲဆိုတန္တရမန္တရလို့ခေါ်တယ်ရွတ်ဖတ်ရင်ဘေးကင်းလိမ့်မယ်ဆိုတဲ့ဝါဒတည်းရပေါ့အဲ့ဒါဘေးကစီးဆင်းလာလဲဆိုလို့ချင်းအိန္ဒိယနိုင်ငံပေါ့ဒီနေ့ဦးဇင်းတို့ဆိုကြပါဆိုအနော်ထာလက်ထက်ပေါ့နော်အနော်ထာတို့လက်ထက်တည်းရစီးဆင်းလာခဲ့တယ်ဦးဇင်းတို့ခုယေရေခေလူငယ်တွေပြောမယ်ဆိုလို့ချင်းမထီးသူမတံပူလာဆိုရင်သိတာပေါ့မထီးဆိုတဲ့စကားဗမာစကားမဟုတ်ဘူးပါဠိသက်စကားဖြစ်တယ်နော်အဲ့တော့မထီးဆိုတာတမထီးလို့ပြောတာတမထီးဆိုတာပါဠိလို့ပြောတာတမတ္တိယလို့ပြောတာသမတ္တိယကဏပေါ့သမတ္တိယခိုင်းသားပေါ့အဲ့ဒါကြီးကဘာလဲဆိုတော့သူတို့ကဒီဗုဒ္ဓဟောတဲ့မင်္ဂလာတုတ်မေတ္တာတုတ်တွေပေါ့နော်ပဋ္ဌာန်းတွေကိုရွတ်ဖတ်လိုက်လို့ရှိရင်အိမ်မှာစီးပွားတွေတက်လာမယ်ကြားနေစီးပွားတွေဥပေါ်လာမယ်ဟုတ်လားအဆင်မပြေမှုတွေငြိမ်းချမ်းသွားမယ်ဟုတ်လားအန္တရာယ်ကင်းသွားမယ်ဘေးရှင်းသွားမယ်ပေါ့ဒါဆိုရင်ဦးဇင်းတို့ကအဲ့ဒါကိုသူတို့ကအဲ့လိုယူဆတွေနဲ့လာပြီးတော့မြန်မာပြည်မှာလာခဲ့တယ်ပေါ့ဗျာနော်ဒါကပကံခေတ်သာသနာပေါ့အဲ့တော့အဲ့ဒါတွေနဲ့ပဲသွားပြီးအဲ့လိုရွတ်ဖတ်တွေရေတီယိုခေတ်မှာလည်းအစောနောက်ပြီးတော့ grammatically rule ဆိုတဲ့တရားပုတ်နော်တရားပုတ်ဆက်ပုတ်ဖြတ်တွေပေါ့ဗျာသင်ညိုတီယိုခွဲတွေသင်ရင်းနဲ့ပဲအဲ့တော့အနော်ထာခေတ်မှာလည်းဗုဒ္ဓသာသနာဗုဒ္ဓသာသနာအဖြစ်မထွန်းသာပဲအဲ့လိုတရားပုတ်ဖြတ်ပုတ်ဆက်တွေသင်ညိုတီယိုခွဲတာတွေအာဒါတွေနဲ့အရွတ်ဖတ်တွေနဲ့ရွာလည်နေခဲ့တာဗျာဗုဒ္ဓရဲ့တကယ်အဆုံးအမကျင့်သုံးရေးတွေတွားခဲ့တဲ့သာသနာအရှင်ကြီးတည်းကလုံးဝမရှိဘူးအဲ့လိုရွတ်ဖတ်သမားဖြစ်လာတော့မထီးလို့ပြောတာပေါ့နော်အဲ့တော့ပရိသတ်ရွတ်တဲ့မင်္ဂလာတုတ်ကျင့်သုံးရေးတွေမေတ္တာတုတ်ကျင့်သုံးရေးတွေသဘောတည်းတစ်ခုပြောပြမယ်မေတ္တာဆိုတာပါတစ်ဖက်သားကောင်းကျိုးလိုလားလားယူသားရဲ့လူမှာမေတ္တာရှိတယ်ဒါဆိုယူသားဆိုအမားကင်းတာလားအမားကင်းတာကိုပြောတာမဟုတ်ယူသားဆိုတာမားတော့မားရဲ့လူဝန်ခံရဲတာလောကအတွက်အကျိုးမဲ့တဲ့အမားတွေကိုမလုပ်ဘဲနဲ့ပြုပြင်ရတာအမားတည်တည်ရတော့ဘယ်ကင်းမလဲအဲ့သူအမားကိုဝန်ခံရဲပြီးတော့လောကကောင်းကျိုးလုပ်နိုင်တာအဲ့ကြောင့်မှလူကမေတ္တာတယ်ယူသားမှုမရှိရင်မေတ္တာမရှိဘူးအဲ့တော့ယောသားဆိုအမားကင်းတော့ပြောတာကိုအမားကိုဝန်ခံရတဲ့စိတ်ကိုပြောတာအဲ့တော့အဲ့လိုအရာတွေကိုအခုအိမ်ဒီမှာအခုအခန်းတိုင်းဖြစ်တိုင်းမေတ္တာတော့ရွတ်တယ်ဗျာအဲ့ဒီကင်းလေးပဲဘေးရှင်းလိုက်မယ်ပေါ့အောက်ကတော့တကယ်အနယ်ကင်းမယ်ဆိုပြီးလက်ဦးလေးရှိလို့ထိုပါလိကဘာဆိုမှန်းတိုင်းပြည်ကြီးကယနေ့ဒီတော်တော်များများမသိဘူးမသိတော့သိအောင်လည်းမသိဘူးအဲ့လိုရွတ်တဲ့ဖတ်တဲ့အရာတွေနဲ့အနယ်ကင်းလိုက်မယ်ဆိုပြီးတော့အိမ်ကလူတွေပတ်စံအထူးထူးအိတ်ကလေးတွေပတ်စံပါပါအိတ်လေးတွေယူပြီးတော့ပဲစားတော့ရင်းပြန်ပျော်ပါလာကြတာကြာပြီပေါ့ဗျာတော့အဲ့လိုကြာလာနေတော့တိုင်းသူပြည်သားကိုပစ္စည်းလေးပါလူတန်းနဲ့တကမှာဒုက္ခရောက်တဲ့ခါမှာဒီ3နှင်းလောက်ရှိတဲ့ယဟန်ကြီးကအမှန်တရားကိုမျက်နှိုးတယ်ဆိုပေမဲ့အဲ့အမှန်ဘက်ကတိုင်းသူပြည်သားဘက်ကမထွက်ရဲတဲ့ပြဿနာအဲ့အစွမ်းနာအယုတ်ဖတ်နဲ့လွတ်မြောက်နိုင်မယ်ဆိုတဲ့ဝါဒဆွဲနေတာရယ်ပူဇော်လိုက်တဲ့လက်လာပါလေးရယ်ပူဇော်မှုရယ်ပေါ်မှာပါရာနေတယ်ဆိုတဲ့အချက်တနည်းပြောရင်နိုင်ငံရေးစနစ်မှာဘာသာရေးစနစ်မှာကဒီမှာအချင်းရောက်ပြောတယ်ပါအစိုက်ကတ်ခံထားတော့ဒါဒီကြောင့်မလို့တို့ဘုန်းကြီးကအမှန်တရားဘက်ကယက်တီလာမှုတွေကင်းနေတယ်အဲ့တော့အခုဆိုကြပါစို့အခုကရင်ပြည်နယ်ထဲမှာခြားခြားဟိုကရှင်ပေါ့ဗျာတိုင်းသားတွေကိုလူမျိုးနဲ့ခွဲတယ်ဗျာကမာလူမျိုးကအများဆုံးပေါ့နော်ဟုတ်ပြီရောယနေ့ကမြေလူလေးများတာပဲသူကသူလူမျိုးကြီးဝါဒဆိုတာကဲနော်လူမျိုးများတာကိုကြောတော့နောက်ခံပြုပြီးတော့ဒီတနည်းပြောတော့တိုင်းပြည်ကိုဒီလက်နက်ကင်ဖွဲ့စည်းဖြစ်တဲ့ဒီအာနာလူဖွဲ့စည်းစစ်ဖို့ချုပ်တရားပေါ့ဗျာနော်လူမျိုးဆိုတာကိုအုံချောက်ခဲ့တယ်ဘာသာဆိုတာကိုအုံချောက်ခဲ့တယ်သူတို့အာနာကိုတည်မြဲဖို့အတွက်တဲကြီးကြိုက်စကလုံးကိုအစောနာခြေပဲအောင်စင်းပြောလို့အုံချောက်ခဲ့တယ်အောက်ခြေကလည်းငါတို့ဘာသာတာနာပြောက်သွားဖို့ဆိုပြီးတော့ငါတို့အစောနာယူသားဖို့ဆိုရင်ကျင့်သုံးရေးတရားတွေသမ္မတလေးချက်ဆိုထထလုံးလာဝိရရှိစီဝါဖြစ်ရှင်နော်အဲ့တော့မပြင်းနဲ့ထိမ့်သိမ်းဆောင်ချောင်းဝင်းဝထမင်းမြောင်းတို့မိကောင်းစုကောင်းဖြစ်အောင်လို့မိကောင်းစုကောင်းချာဆိုတဲ့အရာတွေကိုကျင့်သုံးရေးတရားတွေကိုမလုပ်ဘဲနဲ့အစ္စလာမ်ရောက်သားနာပြတ်လိမ့်မယ်ခရစ်ယာန်ရောက်သားနာပြတ်လိမ့်မယ်အခြားသွေးနှောသွားရင်တော့ငါတို့ဗုဒ္ဓဘာသာစောင့်ချောက်မဲ့လူမရှိဘူးဆိုတဲ့နော်အသုံးမကျတဲ့မျက်ကန်းဘာသာရေးဆရာမျက်ကန်းစနစ်မာရီရဲ့ဟောပြောမှုကြောင့်မျက်ကန်းမျိုးရှိတွေပေါ်လာပြီးတော့မှအာနာယူရီရဲ့အကြိုက်နော်အခိုင်အံဘာသာရေးဆရာအဖြစ်ကိုရောက်သွားတယ်အဲ့တော့ဦးစင်းတို့ကဒီတမိုင်းကိုလျှက်ကြည့်အောင်အာနာယူကဘယ်လိုရက်ကတော့အမျိုးဘာသာအမျိုးလို့ပြောတော့ဦးနော်ဘာသာသာနာကရင်ထဲရောက်လာခါဘာသာသာနာဆောက်ချောင်းရမယ် KNU နဲ့ချမ်းကွဲစေခြင်းလို့ကချင်ကိုရိုက်ခွဲခြင်းလို့ချမ်းကိုရိုက်ခွဲခြင်းလို့ဗုဒ္ဓဘာသာနဲ့ခရစ်ယာန်ရှိတယ်ဗျာဒီကုဒီတိုင်းသူပြည်သားအခုတိုင်းသားလူမျိုးစုတွေထဲမှာဟုတ်ပြီနော်တကယ်တမ်းကျတော့အစ္စလာမ်နဲ့တယ်ဗျာတဲ့တယ်ပြောပြရင်တော့ခရစ်ယာန်နဲ့ဗုဒ္ဓဘာသာများတယ်အဲ့တော့အခုဆိုကြတော့ဗမာလူမျိုးကြီးဝါဒနဲ့သူကပြတယ်ဗမာလူမျိုးတွေတော့မသိဘူးတော့ဒါကိုယူလိုက်တယ်စစ်တပ်ကိုကြောက်ခေါက်တော့ခံပြုတ်ပြီးတော့အဲ့တော့အဲ့ဒါနဲ့ချင်းကြောက်တယ်ဒါဆိုအဲ့ဒါနဲ့လူမျိုးနဲ့ချင်းကြောက်လို့ပြတော့ KNU ခွဲလို့မရဘူးလေဗျာ KNU ခွဲလို့မရဘူးလေဗျာအဲ့တော့ချောင်းကိုခွဲလို့မရဘူးဗျာတော့
အမျိုးဖြောက်လိုက်တယ်နော်ဘာသာသာသနာမှာပြောက်ပြောက်အောင်ထိန်းသိမ်းရမယ်ဆိုတော့ကရင်ဘုန်းကြီးတွေပါလာပြီဗျာချမ်းဘုန်းကြီးပြောလာပြီဗျာအဲ့တော့ခရစ်ယာန်ဆိုတဲ့ဟိုသူ့ချမ်းလူမျိုးနဲ့မကွဲဘူးလားအဲ့တော့ဘာသာဆိုတာနဲ့ရိုက်ခွဲတာဘာသာဆိုတာအသိဉာဏ်နဲ့လူတွေအသေးချေကြိုက်လူတွေရဲ့ဥဒိဋ္ဌိပံကလင်မယားချင်းတော့ကွဲတယ်ဗျခင်ဗျာလူမျိုးချင်းကိုရိုက်ခွဲတာမလွယ်ဘူးလားအဲ့ဒါဥဒိဋ္ဌိပံစင်နဲ့အသေးချေကြိုက်ဖို့လို့ဘာမသိဉာဏ်ပြီးကိုယ်ွယ်တာကအဲ့လိုကိုယ့်ကိုယုံကြည်မှုတည်ဆောက်မယ်အစားသူများသွားအားကိုးတာလေဗျာ